ာဒီပိုးသားလိုင်းကိုကြည့်ရှုအပင်းနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှစရင်တော့ကျမတို့ရန်ကုန်မြို့ကြီးချက်အဖွဲ့သားတွေရောက်ရှိနေတာကတော့ Ocean Super Center ရှေ့ကုန်းတိုင်းမှာပဲဖြစ်ပါတယ်ပရိသတ်များရှင်ကျင်းပပြုလုပ်နေတဲ့ခန်းနာကတော့ Ocean Super Center ကနေမှချိန်မှုပြီးတော့မှကျင်းပပြုလုပ်နေတဲ့ Kid Talent Show ဆိုတဲ့ show ကြီးပဲဖြစ်ပါတယ်ဒီနေ့မှစရင်တော့ကလေးငယ်လေး28ဖွဲ့ကနေမှပါဝင်ပြီးတော့မှတို့ရဲ့အစိုးအကအတီးပတိစားတဲ့စွမ်းရည်တွေနဲ့ပြိုင်ဆိုင်နေတာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ပရိသတ်တွေအနေနဲ့စိတ်ဝင်စားစေမဲ့ပွဲခန်းနာတစ်ခုဖြစ်လို့ဆက်လက်ပြီးတော့ကြည့်ရှုပေးကြပါအောင်ရှင်ဒီကနေ့ကျင်းပပြုလုပ်တဲ့ Kid Talent Show တွင်အသက်17နှစ်အောက်ကလေးငယ်28ဖွဲ့မှပါဝင်ရှင်ပြိုင်သွားမှာဖြစ်ပြီးလာရောက်ရှင်ပြိုင်ပြီးကလေးငယ်များနေမိပါများဆရာမများနဲ့စီကားလျက်ရှိပါတယ်ဒီကနေ့ Kid Talent Show တွင်ပြိုင်ပွဲဝင်ကလေးများမှာပင်ခုံစွမ်းရည်အစိုးအကအတိပကြီးစသည်ဖြင့်မိမိကျွမ်းကျင်ရန်ကဏ္ဍများဖြင့်ရှင်ပြိုင်နိုင်ရန်စီစဉ်ထားတာဖြစ်ပြီးတော့ဒီကနေ့ Kid Talent Show နှင့်ပတ်သက်ပြီးစုံလင်စွာသိရှိနိုင်အောင် Ocean Super Center မှတာဝန်ရှိသူတို့ကိုခုလိုပဲမေးမြန်းဖြစ်ခဲ့ပါတယ်ကျွန်တော်နာမည်ညီတင်ပါကျွန်တော်တော့ Marketing Assistant Executive ရာဒူးနဲ့ကျွန်တော် Ocean Super Center မှဆိုရင် Event ဘိုင်းကိုတာဝန်ယူဆောင်နေရဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီထူးချွန်တက်မြက်တဲ့ရင်သွေးငယ်လေးရဲ့ပင်ကိုဆွမ်းရည်တွေကိုဖော်ထုတ်ပြသစေပြီးတော့เนาะဟိုကလေးငယ်တွေရဲ့နေရာတွေအကြောင်းပြရကိုပြောရှင်းပြတန်းနိုင်မှုနောက်ပြီးကလေးငယ်တွေပင်ကိုဆွမ်းရည်ကိုဖော်ထုတ်ပြတဲ့အခါမှာရေရှည်မှာတို့တို့အတွက်အုံမြေကောင်းတွေချမှတ်နိုင်မယ့်ကိုရည်ရွယ်ပြီးတော့ဒီကစ်တလန်ရှိုးကိုဟိုကျမပြုလုပ်ရခြင်းဖြစ်ပါတယ်ခင်ဗျာအာစီစဉ်တာတော့အနည်းဆုံး3လတော့ကြိုတင်ရတာပေါ့เนาะပွဲတော်ပွဲဆိုလို့ရှင်ဒါပေမဲ့ကျွန်တော်က February 29ကစပြီးတော့ founding ထုတ်ပါတယ် announcement တွေအဲကျွန်တော် advertising တွေလုပ်ပြီးတော့ February 29ရက်နေ့ကစပြီးတော့ကျွန်တော်တို့ကိုစင်ခေါ်ယူခဲ့တာဖြစ်ပါတယ်ခင်ဗျာဒီပွဲမှာပါဝင်မဲ့အစီအစဉ်တွေကတော့ကျွန်တော်တို့ဒီမြေလဲပညာရှင်ကိုတိပိမမော်ရဲ့သူရဲ့ဟိုကလေးတွေအတွက်ပေါ့နော်မြေလဲပြောက်ဝက်စမ်းနေနောက်ပြီးတော့ဟိုသမီးငယ်လေးတရာချိုရဲ့ဟိုတေးသချင်းတီဆိုပြောပေးမှုပေါ့နော်ဟုတ်ပြန်ပွဲဝင်ရေးအတွက်ကတော့ကျွန်တော်မန်လေးပွဲမှာဆိုရင်တော့အယောက်30ရှိပါတယ်ရန်ကုန်မှာဆိုရင်တော့28ဖွဲ့ပေါ့နော်တချို့ဧရာကြတော့အဖွဲ့လိုက်4ယောက်တို့3ယောက်လို့စုပြိုင်ကြတဲ့အဖွဲ့လည်းရှိပါတယ်ခင်ဗျာဟုတ်ရန်ကုန်မှာဆိုလို့ရှိရင်တော့ပြန်ပွဲဝင်ဦးရေးအားလုံးပေါင်း28ရောက်ပေါ့နော်။တော့ပေးမဲ့စုတွေကတော့ကျွန်တော်တို့ပထမစုအတွက်ဆိုလို့ရှိရင်စုငွေချက်2သိန်းရယ် Ocean Kicket 3သိန်းဒုတိယစုအတွက်ဆိုလို့ရှိရင်စုငွေချက်3သိန်းနဲ့ Ocean Kicket 3သိန်းတတိယစုအတွက်ဆိုလို့ရှိရင်စုငွေချက်5000 Ocean Kicket 5000နောက်2သိန်းစုက5စုပေးမှာဖြစ်ပါတယ်။2သိန်းစု5စုတက်ကိုတော့ Ocean Kicket 5000နဲ့5စုချင်းပြင်းသွားမှာဖြစ်ပါတယ်ခင်ဗျာ။